EA Visa ဆန်းဆန်းကမိတ်ဆက်ဖွဲ့စည်းကိုမတ်လ30ရက်နေ့ကမြမပလာဇာပရိုမိုရှင်းအေရီးယားမှာကျင်းပခဲ့ပါတယ်။ဒီပွဲမှာတော့ EA ဆန်းဆန်း package ဝယ်ယူသူတွေ top up နဲ့ activate ပြုလုပ်သူတွေဆန်းဆန်း emergency ပါတဲ့လက်ဆောင်ပစ္စည်းဝယ်ယူသူတွေနဲ့စီကားလို့နေခဲ့ပါတယ်။ဒီဘာတွေကဈေးကြီးတော့ဒီမဲ့လေကိုင်းကိုင်းထဲမှာတော့ပြိတက်ကအများကြီးထက်လာတော့ကြပါသေးတယ်။ခါတိုင်းကတော့ကျွန်တော်တို့ဒီတစ်ခုတည်းဘုန်းကြီးဆိုတော့ကျွန်တော်ဒီ writer လောက်ပါဒီထဲမှာတော့ကျွန်တော်တယောက်ရဲနေမှာပဲねကျွန်တော်ဒီထားတဲ့ကျွန်တော်ဒီထဲထားတဲ့ဒီထဲတော့ဘောလေးလိုက်ယူလို့ဒီမှာကျွန်တော်လေးဘိုက်ပရီမာဒီပွဲမှာပျော်ရွှင်စရာဂိမ်းစီစဉ်တွေနဲ့ဆိုင်ဆိုင် Xbox RT စားတဲ့ဆူရိုရီကလည်းဖြောပြပေးခဲ့ပါသေးတယ်။AR Visa ဆန်းဆန်းကမိတ်ဆက်ပွဲကြီးမှာပျော်ရွှင်စရာအစီအစဉ်တွေပြင်ဆန်းဆန်းရဲ့ဖြိုပြမှုတွေပါဝင်လာကြအောင်ဒီပွဲကိုလာရောက်အားပေးခဲ့ကြတဲ့ပရိသတ်တွေရဲ့ရင်ခုန်တန်တွေကတော့ကျောင်းတော့မှာပြုံးလည်းကောင်းတယ်ပြိသတ်တွေကဆူလို့လာဘာလဲ